ွေကောင်းရတဲ့ခီဖခင်ဖြစ်သူကတားလက်ထဲကင်ထားတဲ့ကဘာမြစ်ချောင်းခွဲချပြမြေပုံကိုကြည့်ပြီးသားအောင်မေးတယ်။တားဒီပုံထဲကမြစ်ချောင်းတွေမှာဘာထူးခြားချက်ရှိသလဲ။တားကမြေပုံကိုတေချာကြည့်ပြီ။မြစ်ချောင်းတွေကကွေကောင်းနေတယ်ပဲလို့ဖြေတယ်။ဘာဖြစ်လို့ကွေကောင်းရတာလဲလို့ဖခင်ဆက်ပြီးတော့တားကသူ့တီးတဲ့ပထဝီဝင်အနေထားနဲ့ပြန်ဖြေတယ်။မြစ်ချောင်းတွေကကွေကောက်ပြီးစီစဉ်နေ။ဒါဟာသူ့ရဲ့စီချောင်းကိုဆွဲဆန့်လိုက်တာဖြစ်တယ်။စီချောင်းရှည်တော့ရေစီးအားပိုများများစီစင်းနိုင်တယ်။ဒါမှမိုးတွင်ရေကြီးတဲ့အချိန်မြချောင်းတွေမှာရေမရှမ်းမှာဖြစ်တယ်။နောက်တစ်ခုကရေစီးချောင်းကိုဆွဲဆန့်လိုက်တော့စီချောင်းတစ်ခုတိုင်းမှာရေစီးအားညော့နေသွားတယ်။ဒီလိုဆိုရင်မြစ်ကဘာတွေမှာရေတိုက်စားမှုနှဲသွားတယ်။မြစ်ကဘာတွေကိုလည်းကာကွယ်ရာရောက်သွားတယ်။ကားပြောတာကိုနားထောင်ပြီးဖခင်ကသားပြောတာတွေမှန်ပါတယ်။ပြပိအနေနဲ့ပြောရရင်ကွေကောက်ပြီးသွားတာဟာတဘာဝဖြစ်ရဖြစ်စဉ်တစ်ခုဖြစ်တယ်။တက်တဲ့သွားတယ်ဆိုတာကတော့ဖြစ်ရဖြစ်စဉ်တစ်ခုမဟုတ်ဘူး။ဘာဖြစ်လို့ပြပိဒီလိုပြောရတယ်လဲဆိုရင်မြစ်ချောင်းတွေကရှေ့ကိုသူတို့စီးဆင်းနေတဲ့အချိန်မှာအတားအဆီးမျိုးစုံနဲ့ကြုံတွေ့ကြရတယ်။တချို့အတားအဆီးကကြော့ဖြတ်စီးဆင်းသွားလို့မရအောင်။ဒါကြောင့်သူတို့ဟာကွေကောက်ပြီးစီးဆင်းရတယ်။လမ်းချောင်းပြောင်းပြီးစီးဆင်းတယ်။ကွေကောက်ပြီးစီစဉ်လို့ပဲသူတို့ဟာအတားအဆီးတွေကိုတစ်ခုပြီးတစ်ခုကြော့ဖြတ်ခဲ့ပြီးနောက်ဆုံးမှဝေးလံနဲ့ပင်လယ်ကြီးစီအရောက်စီးခဲ့နိုင်တာဖြစ်တယ်။လူဘဝမှာလည်းဒီလိုပဲသားအခက်အခဲအဆင်မပြေတာတွေနဲ့သားကြုံတွေ့တဲ့အခါဒီလိုဆင်းရဲဒုက္ခတွေဟာလူဘဝရဲ့ဖြစ်ရိုးဖြစ်စဉ်လို့သားမြင်တတ်ရမယ်။ဒီလိုဖြစ်ရိုးဖြစ်စဉ်မှာသားမျှော်လင့်ချက်မမဲ့နဲ့စိတ်ပြက်ဝမ်းမနည်းနဲ့သက်ပြင်းရှည်တွေမချနဲ့ရှေ့ဆက်တဲ့ခြေလမ်းကိုမရက်တက်နိုင်နဲ့။ကွေကောက်ပြီးသွားရတဲ့လမ်းကိုရှေ့ဆက်သွားရမယ်။နောက်တနည်းနောက်တလမ်းလို့သားမြင်ကြရမယ်။ဒါမှမြစ်ချောင်းတွေလိုပဲကွေကောက်ပြီးလိုရာခရီးပင်လယ်ကြီးစီကိုသားရောက်နိုင်မှာဖြစ်တယ်။နှစ်တွေကြာလွန်တဲ့ဒီဖခင်ရဲ့စကားကိုသားတည်တည်ချာချာမှတ်သားခဲ့ပါရဲ့။ကွေကောက်ပြီးသွားတာဟာဖြစ်ရိုးဖြစ်စဉ်တစ်ခုဆင်းရဲဒုက္ခတွေဟာလေလူဘဝတိုင်းမှာတွေ့ကြုံရတဲ့ဖြစ်ရိုးဖြစ်စဉ်တစ်ခုလို့မှတ်သားပြီးရှေ့ဆက်တဲ့လမ်းပေါ်ကအခက်အခဲအတားအဆီးတွေကိုကွေ့ကောက်ပြီးကြော်လွှားနိုင်ခဲ့ပါတယ်။ဒါဟာသားဘဝတစ်ခုလုံးအတွက်အဖေပေးတဲ့ဘဝအသိဉာဏ်ဖြစ်တယ်။နိုင်နိုင်စနေဖတ်ရှုသူစိတ်မများစင်ဂျေဇုတမန်ရှင်